မင်္ဂလာပါနော်ကျွန်တော်နာမည်ကိုဘူကြီးပါဒီနေ့စမယ့်သင်ခန်းစာလေးကတော့ the mining hardware ပေါ့ hardware ဘိုင်းဆိုတော့ software မပါဘူး hardware ဘိုင်းလေးကိုကျွန်တော် installation ဘယ်လိုအကျန်းလုပ်လဲဆိုတာလေးကိုအမြန်လေးပြလိုက်မယ်နော်ဆိုတော့ဒါလေးကတော့အရေးကြီးဆုံး GPU mining မှာအရေးကြီးဆုံးအပိုင်းလေးပါ GPU mining မှာရှိတဲ့ riser လို့ခေါ်တဲ့ဟာလေးပေါ့ဒီဟာမပါလို့ရှိရင်ကျွန်တော်တို့အဆင်မပြေပါဘူးဘာလို့ GPU ကတ်တွေအရန်ကြီးတဲ့အတွက်ကြောင့် motherboard မှာစိုက်လို့ရှိရင်ကျွန်တော်တို့ကအရန်ကြက်တဲ့အတွက်ကြောင့်မဝင်ဘူးခင်ဗျအဲ့တော့ဒီဟာလေးကမရှိမဖြစ်အရေးကြီးပါတယ်သူ့ရဲ့အပိုင်းမှာဒီမှာပစ္စည်း၄ခုပါတယ်ပေါ့နော်ဒီမှာ motherboard မှာစိုက်တဲ့ circuit လေးရယ်ဒါ GPU ကတ်မှာစိုက်တဲ့slot ပြားလေးရယ်နော်နောက်ဒီမှာကျတော့ဒီ data power joule ပေါ့ဒါကတော့ SATA power joule ဒီဘက်ကဒီကောင်းလေးကနေပြီးတော့မှဒီကတ်မှာလာပြီးတော့ထိုးတာ power ဘိုင်းပေါ့နော် power joule လေးဒီ6 pin ကောင်းမှာလာထိုးတာဒီဟာလေးကတော့ USB joule က data သွားတဲ့အနေနဲ့ graphical data ကနေသွားတဲ့ဟာတစ်ခုကဒီမှာထိုးပြီးနောက်တစ်ခုက motherboard ကိုထိုးတာเนาะဒီ joule လေးက power ဒီဟာလေးက data ဒီမှာထိုးမယ်เนาะအဲ့တော့motherboard မှာစိုက်မယ်ဒီ motherboard ဒီ USB ပေါက်နှစ်ခုကြားထဲမှာဒီ joule လေးရှိနေမယ်ဒီ joule ရှိတော့ဒီ card ကလေးကနေမှာ motherboard ကGPU slot တွေ slot 1x လို့ 16x လို့ထိုးလို့ရတယ်เนาะဒါတော့အရင် normal motherboard တွေပေါ့အရင် normal motherboard တွေမှာဆိုရင်တော့ဒီမှာ GPU ကတစ်ခုပါမယ်ဒီကောင်က16เนาะ 16x ရှိမှာဒီကောင် 1x နှစ်ခုရှိမယ်ဒီကောင်က 16x ရှိမယ်အဲ့တော့ GPU 4 ကထိုးလို့ရတယ်ဒီလိုပုံမျိုးကြတော့เนาะဒီလိုပုံမျိုးကြတော့ gaming board တွေပေါ့ game board တွေဆိုလို့ရှိရင်ဒီမှာ Z370E also ကထုတ်တဲ့ဟာဒီဟာဆိုလို့ရှိရင်လည်းဒီမှာ slot တစ်ခုရှိမယ် 1x 16x နှစ်ခု3ခု4ခု5ခု6ခု9ခုเนาะဒီ motherboard မျိုးဆိုလို့ရှိရင် GPU 9ခုအထိအလုံးလုံးမဲ့ကမျိုးပေါ့เนาะဒါဒီက3လဲရပါတယ်เนาะအဲ့တော့ဒီမှာဒါပေမဲ့ဒီအတွက်သူက S-ROG ကနေပြီးတော့တီးတန့်ထုတ်ပေးထားတဲ့ဟာတစ်ခုရှိတယ်သူ BTC H110 Pro BTC Plus ဆိုပြီးတော့သူ BTC အတွက်တီးတန့်ထုတ်ပေးထားတာအားမျိုးကြတော့73ကတ်လောက်ထိဆိုရဒီမှာ1 2 3 4 5 6 9 73ကတ်ထိရတယ်เนาะဒီ73ကတ်ကတော့ဒီ design လေးကကျွန်တော်တို့တိတ်တော့မကြိုက်ဘူးအာမပေးရောဆိုတော့ဒီ slot တစ်ခုနဲ့တစ်ခုအရန်ကတ်တယ် slot တစ်ခုကတ်တဲ့ခါကျတော့ဟိုဘက်ကကျွန်တော်တို့ဒီ circuit ပြားလေးလာထိုးလို့ရှိရင်တစ်ခုနဲ့တစ်ခုကဒီ USB ခေါင်းလေးသွားတိုက်ချင်တယ်လို့ဖြစ်တယ်အဲ့ဒါကကျတော့short ဖြစ်နိုင်တဲ့ပုံစံအနေထားကြီးဖြစ်တော့လူတွေတိတ်မကြိုက်ကြဘူးเนาะဆိုတော့ဒါလေးသုံးလဲရပါတယ်เนาะအာတန်နဲ့ဆိုတော့ဒါသုံးကြပါเนาะနောက်တစ်ခုကျတော့ဒါသူလည်း BTC အတွက်ထုတ်တာပဲဒါပေမဲ့ဒီကောင်က slot နည်းနည်းနေတယ်ဒီ BTC အတွက်ထုတ်တယ်ဆိုရင်တော့ဟိုတေချာပြီးသားပေါ့เนาะ BTC အတွက်တော့ဟို mining လုပ်ဖို့အတွက်တော့ပို့ပြီးတော့ကောင်းတယ်ပေါ့ဒီမှာ slot တစ်ခုပါမယ်နှစ်ခုပါမယ်3ခု4ခု5ခု6ခုပါမယ်เนาะဆိုတော့6ခုဒီ6ခုပါဒီကတော့6ခုပုတ်ပေါ့6ခုပုတ်သူက gaming ပုတ်လို့ပဲအဲ့လိုဖြစ်နေတာပေါ့သူကတော့ဒီ BTC တက်ထုတ်ထားတဲ့အတွက်ကြောင့်သူကဟိုmining လုပ်တဲ့အတွက်ကြောင့်တော့တော်ကောင်းတာပေါ့နော်ဒီမှာဆိုရင်သူက auxiliary power တွေ molex power နှစ်ခုထပ်ပြီးတော့ထည့်ပေးရမယ်ဒီ power တွေနိုင်အောင်လို့ဒီမှာဆိုလို့ရှိရင်ခုနဟာနဲ့ဆိုရင်သူက pro လေးတစ်လုံးပို့ပြီးတော့ပို့ပါလာတယ်TB250 BTC ပဲဒါပေမဲ့ Pro တစ်ခုပို့ပါလာသူဘာကွာဝါလဲဆိုတော့ဒီမှာက slot လေးတွေပို့လာဒီမှာအဲ့တော့ဒီမှာသူက12ခုထိရလာ1 2 3ပေါ့ဒီမှာဒီအားလုံး12ခုထိသူက GPU 12ခုထိကို support လုပ်တာအဲ့တော့ကျွန်တော်တို့ဒါလေးကို recommend လုပ်တယ်ဒီ motherboard တွေကနည်းနည်းတော့အဝယ်ရတော့နည်းနည်းခက်တာဝယ်ရထွက်လာပြီးတော့ကုန်သွားတာပေါ့နော်အဲ့ဒါလေးတွေဒါတော့ကောင်းတယ်ဆိုတော့ဒီလိုမျိုးmotherboard တို့ကြတယ်များဆိုင်လို့ရခြင်းအဖြစ်ကတော့အားသာချက်တွေအများကြီးရှိတာပေါ့နော်ဒီမှာဆိုလို့ရှိရင်ခုနပုတ်ပဲပေါ့ဒါ12ခုပါတယ်ဒီ graphic က12ခုဆိုင်လို့ရမယ်ဆိုတော့အားသာချက်လေးတွေဘာရှိမလဲဆိုလို့ရှိရင်ဒီမှာ motherboard တစ်ချက်ပဲလိုတယ်ဒီမှာဆိုရင်ပုံမှန်ခုန pro မပါတဲ့ကောင် BTC ဆိုရင်သူကနှစ်ချက်လိုပါပြီ motherboard နှစ်ချက် CPU နှလုံးgraphic က12ခုပဲတူရင်တော့မှ
နှလုံးစီလိုလားဒီမှာတစ်ခုပဲရှိတယ်နှလုံးလိုလားမယ် hard disk SSD ဆိုလို့ရှိရင်နှလုံးလိုလားမယ် memory ဆိုလို့ရှိရင်လည်းနှစ်ခုလိုလားမယ်တော့ပတ်စံတွေက4-5သိန်းလောက်တော့ပိုကုန်သွားတဲ့သဘောရှိတာပေါ့နော်ဒီကကျတော့တစ်ခုတည်းနဲ့ပြီးသွားတယ်တက်တာပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်လည်းအဲ့လိုပဲမြန်အရင်ကြည့်တယ်ပေါ့ဒီဟာကတော့နည်းနည်းမှားနေခုနက200နဲ့တွက်တော့ကြောင့် data တော့နည်းနည်းမှားနေဆိုတော့ဒါကကျွန်တော်ဒီ BioStar သူတို့ရဲ့ official website ကနေတော့ကိုယူပြီးတော့ပြတာเนาะအဲ့ဒါကြောင့်နည်းနည်းတော့သူလွဲမှားရှိသဘောကျွန်တော် ROI ဆို return on investment ပေါ့ဒီ ROI အရင်ကြည့်မှတ်ကိုကျွန်တော်မြန်ကြည့်တယ်မကြည့်ဘူးဆိုတာဒီ ROI နဲ့တိုင်းတယ်ပေါ့နော်ဆို79 89ရက်နေ့နဲ့ဒါရီအောင်အရင်ကြည့်တယ်ပေါ့ဒီမှာတော့ကိုအရင်ပြန်ကြည့်တယ်ဒါမှမဟုတ်ဒီပါဒီဟာဆိုလို့ရှိရင်နှစ်ပုတ်300အတွက်အောင်68ရက်ကြာသွားမယ်ပေါ့အဲ့တော့အရင်ကြည့်ခြင်းကလည်းဒီဈေးအတွက်တဲ့ပုံမှာအများကြီးမူတည်တယ်ပေါ့နော်ဆိုတော့ ROI ကိုကျွန်တော်အရင်view ဆိုင်ရပါတယ်ဈေးကြီးတိုင်းကောင်းတယ်တော့မဟုတ်ဘူးဈေးကြီးပြီးတော့ကျွန်တော်အကြာကြီးပတ်စံရှာနေရတဲ့ဟာဆိုတော့ကျွန်တော်တို့မကိုက်ပါဘူးเนาะကျွန်တော်တို့အဓိကပတ်စံရှာဖြစ်တဲ့အတွက်ကြောင့် ROI ကိုက်ဖို့အရေးကြီးပါတယ်ဒီကောင် motherboard ဒါတွေ professional motherboard ဖြစ်သွားပါပြီဒါတွေဆိုလို့ရှိရင်သူကGPU စိုက်လို့ရမယ် GPU 1x ပေါ့အပေါက်လေးအများကြီးပါလာမယ်16ကတော့တစ်ပေါက်ပဲကျန်တာ GPU 1x လေးပေါ့နော်သူအားလုံး19ပေါက်ရှိပါမယ်19ကဆိုတော့သူကပို့ပြီးတော့ကောင်းတာပေါ့နော်ဒါမျိုးရရင်လည်းကောင်းပါတယ်ဒါပေမဲ့သူတို့မှာတော့အားနည်းချက်တွေရှိတာဒါမျိုးကြ Linux platform နဲ့သုံးတော့ပိုကောင်းတယ် Windows platform မှာကျတော့သူကgraphic card ကိုအများဆုံးအနီကတ်ဆိုကျွန်တော်ဟိုပါပေါ့AMD ကတ်မျိုးကိုပြောတာ AMD ATI ကတ်တွေကိုအနီကတ်လို့ခေါ်ပြီးတော့ NVIDIA လို့ခေါ်တဲ့ဟာတွေအစိမ်းကတ်တွေကတော့တမျိုး8ကတ်ထိပဲကျွန်တော်စိုက်လို့ရတယ်အဲ့တော့သူက8နယ်လီ16ကတ်ပဲသူကစိုက်လို့ရမယ်တကယ်တမ်း Windows platform မှာသုံးလို့ရှိရင်တော့Linux platform မှာဆိုတော့ဒါတွေအကုန်လုံးအလုပ်လုပ်နိုင်တဲ့သဘောရှိတယ် Linux platform မှာကျတော့အကုန်လုံးကိုဒါပေမဲ့ Linux platform မှာအားနည်းချက်အနီဆိုအနီပဲစိုက်အစိမ်းဆိုအစိမ်းပဲစိုက်ဆိုတော့ AMD ဆို AMD ပဲစိုက် NVIDIA ဆို NVIDIA ပဲစိုက်အဲ့ဒီသဘောမျိုးပေါ့နော်အဲ့ဒီဆိုတော့အဲ့ဒါမျိုးတော့ခွဲပြားလေးကိုကခေါင်းထဲမှာအရင်သိထားဖို့လိုတယ်မာတာဘုတ်ကိုစပြီးရွေးပြီးဆိုတော့အဲ့ဒါလေးသိထားဖို့လိုတယ်သူမှာ auxiliary power တွေဆိုလည်းများလာပြီဒီမှာ3ခုထည့်လာပြီဒီဘက်မှာဆိုလည်း power တွေများလာပြီနော် ABC ဆိုပြီးတော့သူ power slot တွေအများကြီးထည့်လာပြီဆိုတော့သူတို့ power များလိုလာပြီပေါ့နော် power supply လည်းကောင်းဖြစ်ဖို့လိုလာပြီပေါ့ကဲဒါကတော့မရှိဒါကတော့ကျွန်တော် power supply 2လုံး3လုံးသုံးပြီဆိုရင်ဒီလိုကျိုးတွေနဲ့ချိန်တယ်ဒီကျိုးတွေကဂျားကန်အနေနဲ့တကောင်းပြန်ထုတ်ပေးတဲ့ဟာ power supply နဲ့ motherboard ကြားထဲမှာထိုးပြီးတော့နောက်မှဆက်ပြီးအသေးစိတ်ထပ်ပြောပါမယ်ဆိုတော့ဒီမှာဆိုလို့ရှိရင်တော့ motherboard မှာခုနကကျွန်တော်ပြောတဲ့စိတ်လေးစိုက်ရတဲ့ဟာတွေဒီကောင်ကတော့တိတ်မစိတ်ဘူးခုနဟာဆိုအားစိတ်တယ်အမဆိုရင်ကတ်လေးဒါကတော့အဆင်ပြေခုနပထမဆုံးပြတဲ့ဟာဆိုအရန်စိတ်တယ်အဲ့ဒါမျိုးဆိုရင်73ခုဟာကြီးကအရန်အန်ရရှိတယ်အရန်ထိနေဒီတစ်ခုနဲ့တစ်ခုထိနေဒီကငုတ်ကလေးနဲ့ဒီဘက်ကနဲ့သွားထိရင် ground ကျပြီးတော့ short ဖြစ်နိုင်ပါတယ်နော် riser ရေးချယ်တဲ့အခါမှာလည်းရေးကြည့်ရဒီလိုအပေါ်ကစိုက်တဲ့ USB ပို့အပေါ်ကနေစိုက်တဲ့ဟာမျိုးကပိုပြီးကောင်းတယ်ဒီမှာဆိုလို့ရှိရင်ဘေးလိုက်စိုက်တာဒါလေးကိုသိစေချင်လို့နှစ်ပုံပြထားပြီးဘေးလိုက်စိုက်တာဆိုလို့ရှိရင်ဟိုဘက်မှာအကယ်၍ slot တစ်ခုတာရှိလို့ရှိရင်စိုက်ဖို့နေရာမရှိတော့ဘူးသူ့စိုက်တဲ့အတွက်ကြောင့်ဟိုဘက်ကိုဆုံးရှုံးလိုက်ရတယ်ဆိုတော့ဒါမျိုး slot မျိုးမရွေးဘဲနဲ့နော်ဒီလိုမျိုးအပေါ်အထောင်ပုံစံကြီး riser ကတ်မျိုးဝယ်ပါလို့နော်ဝယ်လို့ရင်ဒီလိုထောင်လေးတွေဝယ်ပြီးပါ riser ကတ်ဝယ်တဲ့အခါမှာနောက်ဒီမှာကျတော့ power supply ကတော့ရပါကျွန်တော်တို့ကဟိုဈေးသက်သာတဲ့အချမ်းမြင်းဈေးသက်သာတဲ့ဟာမျိုးလေးကျွန်တော်တို့သုံးလို့ရတယ်နော် i3 i5 မလိုပါဘူးရိုး Pentium လောက်လည်းရတယ်နော်နောက် memory ဆိုလို့ရှိရင် 4GB လောက်ဆိုရင်အဆင်ပြေပါပြီ 8GB ဆိုတော့ပိုကောင်းတာပေါ့နော်ဒါပေမဲ့ 4GB ဆိုလည်းရပါတယ်ကျွန်တော်တို့ကအရင်ကြီးမလိုပါဘူးအဲ့လောက်ကြီးနော်hard disk ဆို SSD ကတော့ပိုကောင်းပါတယ် SSD ဘာလို့ကောင်းလဲဆိုတော့ကျွန်တော် Windows တက်တာလည်းပုံမြန်တယ်သူနောက် data တွေကိုလည်း crash ဖြစ်တာကျွန်တော် restart တွေခဏကြာတဲ့အခါမျိုးတွေမှာဆိုလည်း hard disk အနာတက်တာတယ်နော် Windows အတက်မြန်တော့ကျွန်တော်အချိန်အားဖြင့်လည်းမြန်ဆန်သွားတယ်နောက်ကျွန်တော် data တွေအများကြီးကိုသိမ်းစရာမလိုတော့တဲ့ 120GB ဆိုရင်တုံလောက်ပြီပတ်စံလည်းဈေးသက်သာတယ်ပေါ့နော်အဲ့တော့ SSD ကိုရွေးချယ်တင်ပါတယ်နော်ရိုးကျွန်တော် hard drive ကိုရွေးမယ်အစား SSD ကို
မျိုး drive မျိုးရေးပြီးတော့သုံးရင်ကောင်းပါတယ်ဒါမှ power supply ကတော့အရေးကြီးဆုံးပဲ power supply ကpower supply နာအဆင်မပြေလို့ရှိရင်ကျွန်တော်တို့ mining မှာအရန်ပြဿနာရှိပါတယ် power supply ကောင်းမှုလို့ပါနောက်ကျွန်တော်24/7ပေါ့နော်24 နာရီပတ်လုံးတောက်လျှောက်မရက်ဘဲနဲ့ကျွန်တော်တို့ run မှာဖြစ်ပါတယ်နာမည်အတွက်ကြောင့်ဒီလို design မျိုးကြောင့်ကျွန်တော်အကောင်းစားတွေသုံးရပါတယ် cost air တို့ဘာလို့ဆိုရင်ဒါ brand ကောင်းနေပါနော်သူမှာ80 plus ဆိုရင်ကျွန်တော်သုံးလို့ရပါပြီအရင်ကြီးမြင့်စရာမလို80 plus လောက် level ဆိုရင်ကျွန်တော်သုံးလို့ရပြီသူတို့ကpower supply အကောင်းနေဆိုတော့ဒီလို socket ကောင်းလေးနဲ့သူတို့လာတယ်ရိုးဟိုကကျွန်တော်တို့အသေးနေပုံမဟုတ်ပဲနဲ့ဒါဒီမှာဆိုရင်8 pin ရှိတယ်8 pin နေရှိမယ်ဒါဆို motherboard ကောင်းနေရှိမယ် PCIe CPU တွေမှာအကုန်ရေးထားပြီးတယ်မျိုးတချို့1000 watt ဒါဆို gold တယ် prime gold ကြီးဆိုကောင်းပါတယ်ဆိုဒီမှာ1600 watt တွေ80 plus လောက်ဆိုရတယ်80 plus gold နော်စင်ပြေပါတယ်1600 watt ဆိုလို့ရှိရင်ဒါသူကတော့ 6 GPU လို့ပြောတယ်နော်6 GPU ကို1200လောက်သုံးလဲရပါတယ်1600ဆိုတော့ပို့ပြီးတော့နိုင်တော့ကောင်းတာပေါ့နော်အဲ့လိုနှုံးလေးနဲ့ကျွန်တော်6 GPU ကိုကျွန်တော်တို့1200လောက်နဲ့တွက်လဲကောင်းပါတယ်ဒီမှာတော့ power supply နဲ့ဒီconnector တွေအကြောင်းပေါ့နော်ဒါတွေ motherboard မှာထိုးတာတွေဒါတွေကတော့အရင်ကျွန်တော်က motherboard မှာတချို့ motherboard တွေမှာနည်းနည်းပါထိုးရတဲ့အပိုင်းလေးပါလာတယ်ဒါအရင်အဟောင်းတွေပေါ့ဆိုဒီကတော့ hard disk ကိုသုံးမယ်ဒီမှာကျွန်တော်တို့ graphics card GPU ကိုအဓိကတက်တဲ့ဟာနှစ်ခုပဲရှိတယ်ကျွန်တော်6 pin သုံးမလားကျွန်တော်ဒီမှာ8 pin သုံးမလားအဲ့နှစ်ခုပဲကျွန်တော်တို့ GPU မှာကျွန်တော်စိုက်ပါတယ် GPU ရဲ့power ကျွေးတဲ့အပိုင်းမှာပေါ့နော်ဆိုတော့ဒီဟာကတော့8 pin တော့8 pin ပဲဒါပေမဲ့ဒီ8 pin ကဆို CPU ကိုသွားတဲ့8 pin EPS CPU ပြောတယ်ထိုးလို့မရပါဘူးပုံစံတူပေမဲ့ထိုးလို့မရဘူးဒီကောင်းလေးနည်းနည်းလေးကွာတယ်ဒီနာအလုံးအပြားလေးကနည်းနည်းကွာတယ်သူထိုးလို့မရဘူးကျွန်တော်တို့ဒီ PCIe အတွက်သုံးထားတဲ့ဟာကိုပဲသုံးလို့ရမယ်ဒါမျိုးသုံးလို့ရမယ်6/2 pin ဒါ8 pin ဝင်တာ6/2 6 pin လာလား7 pin လာလားထိုးလို့ရတဲ့ဟာမျိုးတွေအဲ့ဒါလည်းကျွန်တော်တို့သိဖို့လိုပါတယ်ဒီကောင်းလေးနဲ့ကျွန်တော်တို့ထိုးရမှာဒါတွေနဲ့ကျွန်တော်တို့ GPU ထိုးရပါတယ်Riser ကျတော့ဒါမျိုးSATA ကောင်းနဲ့ဖြစ်တတ်ပါတယ်စကားကြီးကဒါမျိုးနဲ့လာတတ်ပါတယ် Riser ကို power ကတ်ကို power ပြီးရင်ဒါမျိုးနဲ့လည်းဖြစ်တတ်ပါတယ်အားလေးသိဖို့ပေါ့နော်ဒီမှာတော့ဒါတချို့တွေကကျဈေးသက်သာတဲ့ဟာလေးတွေပေါ့ဒါတွေက workstation ရဲ့ power module တွေပေါ့ power supply လို့လည်းခေါ်မှာပေါ့ PSU လို့လည်းခေါ်တာပေါ့နော်ဆိုတော့သူမှာဒီလိုမျိုးmodule လိုက်လာတာရှိတယ်ဒါဒီ module လိုက်လာတာကိုဝယ်လို့တော့ရနေတယ်ချို့ဒီတစ်လုံးနဲ့1200 watt တို့ပါတော့လာတာရှိလိုက်လေကောင်းတော့ကောင်းပါဒါပေမဲ့သူတို့ကဒီ computer ဒီ workstation မှာသုံးတယ်ပေါ့နော်ကျွန်တော်ဒီ desktop အတွက်တော့သူကဒီမှာသူ့အတွက် slot တွေအဆင်မပြေဘူးအဲ့ခါကျသူကသက် slot ထွင်ထားတယ်ပဲလာရှိတတ်ပါတယ်သူသက် slot ထွင်ထားဒီမှာအပေါက်လေးတွေဆို6 pin ပေါက်လေးပါတတ်တယ်6 pin ပေါက်နဲ့ကြိုးထိုးပြီးတော့ GPU ကိုသွားထိုးပါတယ်အဲ့ခါကျတော့ကျွန်တော်တို့ကဒီ PSU နှလုံးသုံးမယ် U power supply တစ်လုံးနဲ့ U ကျွန်တော်ကပေါ့600တစ်လုံးနဲ့ဒီက1200တစ်လုံးနဲ့သူပေါင်းပြီးသုံးတာမျိုးလည်းလုပ်လို့ရပါတယ်နော်ပေါင်းသုံးတဲ့ခါကျသူ့ကိုတော့ဒီ power on တဲ့အပိုင်းတွေပြန်လုပ်ပေးရတာပေါ့နော်အဲ့မျိုးတွေသုံးကြပါတယ် power ပိုနိုင်တယ်ပိုတောက်တယ်ဆိုပြီးတော့သုံးကြပါတယ်သူကတော့နည်းနည်းအတန်တော့နည်းနည်းဆူတာပေါ့ဒီ fan တွေကအရင် speed တအားမြန်တဲ့ခါအတန်တော့နည်းနည်းဆူတာဒါကတော့ power ကိုတွက်ချင်တွက်လို့ရအောင်ဒီ website မှာသွားပြီးတော့တွက်လို့လည်းရတယ်ကိုယ့်ကိုအကြမ်းမြင်တွက်လို့လည်းရတယ်စိတ်တွက်လေးကျွန်တော်တို့တွက်လို့လည်းရတယ်ဒီမှာဆိုလို့ရှိရင်ဒီမှာ graphic card နှစ်ကတ်ဒီထဲမှာ data တွေထည့်ပြီးလို့ရှိရင် graphic card မှာနှစ်ကတ်ဒီမှာ2ကတ်ဒီမှာ4ကတ်6ကတ်ယူလိုက်လို့ရှိရင်သူကအားလုံး keyboard ထည့်မယ်ပါထည့်အပေါ်မှာ power supply ရေးထည့်တာပဲပါတယ်ကျွန်တော်ဒီမှာကြော်လိုက်တာเนาะအားလုံးလောက်က988 watt ဆိုရတယ်သူကတော့အဖြစ်1200လောက်သုံးရင်ကောင်းပါတယ်ဆိုပြီးတော့သူကတော့တွက်ပေးထားတယ်အဲ့လို website ပေါင်းအများကြီးရှိပါတယ်
အဲ့လို website တွေအများကြီးမှာတော့တွက်လဲရတယ်ကိုဘယ်လောက်သုံးလဲပေါ့အဲ့တော့1200သုံးမယ်ဆို600နှလုံးသုံးမလား650 600နှလုံးသုံးမလားကိုယ့်အော်တော့ design လုပ်လို့ရတယ်နော်တစ်လုံးနဲ့ကြတော့ဟိုကျိုးအများကြီး power supply မှာကျိုးအများကြီးဒီ6ကတ်လုံးလုံလောက်မဲ့ဟိုကျိုးပါတဲ့ power supply ကိုသုံးရင်တော့ကောင်းတာပေါ့နော်ဟုတ်လို့ရှင်တော့အလုပ်ရှုပ်ပါတယ်နော်အဲ့ဒါ650နှလုံးသုံးမလားဆိုတာပြန်စဉ်းစားလာပါကျိုးများလိုချင်တဲ့ခါကျတော့ကိုဝယ်မဲ့ power supply ရဲ့ကျိုးဘယ်လောက်ပါလဲပုံမှာလဲတတိထားပါ6 pin 8 pin ဘယ်နှကျိုးပါမလဲတွက်ကပါတယ်နော်ဆိုတော့ဒီမှာဆိုလို့ရှိရင် power supply နှလုံးကိုပြန်ချိတ်တဲ့ကျိုးလေးတွေပါ power supply ဟိုဒီတိုင်းဆိုလို့ရှိရင် power supply ကိုon လိုက်တာနဲ့နောက် power supply တစ်လုံးအောင်မလဲပါဘူးဒီတိုင်းဆိုရင်လဲအောင်ဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုကျိုးတွေဂျားတွေကနေခံပြီးတော့နှလုံးလုံး power on ကျွန်တော်တို့ကဖွင့်ရပါတယ်ဆိုတော့ဒီအကျမ်းမြင့်ကျွန်တော်ပုံပြထားတာအဲ့တော့ဂျားကန်ပေါ့ဂျားကန်တချို့ကဒီမှာကျိုးတကျိုး original ကျိုးဒီမှာလာချိတ်ပြီးတော့မှဒီကျိုးကို motherboard ပေါ်စိုက်ခြင်းစိုက်ပုံမှန်တော့ဒီကနေဒီကိုတကျိုးစိုက်တာတကျိုးမစိုက်ဘဲနဲ့ဂျားကနေပြီးတော့ဒီကျိုးပြောင်းပြီးသုံးခြင်းမသုံးခြင်းလို့ရှိရင်လည်းဒီကကျိုးဒီမှာလာစိုက်ပြီးတော့ဒီကဟာကိုဒီပေါက်ထဲလာစိုက်ပြီးတော့ဒီကောင်ဒီဟာမှာဒီဟာလေးကိုကြတော့ဒီက power ကျိုးနဲ့လာချိတ်ခြင်းချိတ်မချိတ်ဒီကောင်ဒီအပေါက်ကိုပဲဒီမှာသွားထိုးရင်ထိုးအဲ့လိုကြိုက်သလိုကိုအဆင်ပြေလို့ရှိရင်ဒီက motherboard ကနေ power on လိုက်ပြီဆိုတော့ဒီ power supply ရောဒီ power supply ရောနှစ်ခုလုံးလဲသွားပါလိမ့်မယ်နော်ဒါတော့ power supply နှလုံးချိန်ကြီးကိုပြထားတာrise rate ကိုမှာလို့ရှိရင်တော့ဒီလိုမျိုးပေါ့ကိုကြိုက်သလိုလုပ်ပြီးတော့ကိုယ့် design လုပ်ပြီးတော့လည်းမှာလို့ရတယ်အဆင်ပြေသူတစ်သားနဲ့လုပ်တဲ့လူတွေရှိတယ်နော်ဒီဟာလေးတစ်သားနဲ့လုပ်ထားတယ်ဒီမှာ PVC နဲ့လုပ်ထားတာတောင်ရှိပါတယ်နော်အဲ့တော့ကိုယ့်ကြိုက်သလိုလုပ်plastic ချင်းနဲ့လုပ်ချင်အောင်ရသေးတယ်နောက်တချို့ဆိုလည်းအမျိုးမျိုးပေါ့အဓိကတော့ဒီ level လေးဒီအထိုင် level လေးတွေအရေးကြီးပါတယ်ဒီအထိုင် level လေးတွေပေါ့နော်ဒီ riser cut site တဲ့ riser cut ထားမယ် riser cut ထားပြီးပေါ့ GPU စိုက်မယ်စိုက်ပြီးတဲ့အခါ GPU ရဲ့အဖျားလေးကဒီမှာလာပြီးတော့စုပ်မယ်ပေါ့နော်လာပြီးတော့ nut screw နဲ့လာပြီးတော့စုပ်မယ်မူလီနဲ့လာစုပ်မယ်ဆိုလို့ရှိရင်ဒီမှာထိုင်နေဒီအကွာဝေးလေးကအရင်ရေးကြည့်ပါဒီအကွာဝေးလေးကိုအဓိကသိချာထားပြီးတော့လုပ်လို့ရှိရင်တော့အဆင်ပြေပါတယ်နော်ဆိုတော့ဒီမှာကျွန်တော်ခုနပြောဆို power အကျိုးဒါ data အကျိုးဒီပုံရဆိုတော့ဒီကျိုးတွေတိတ်တော့အရင်မကောင်းဘူးနော်ဒီကျိုးတွေကအဲ့လိုကျိုးတော့ဒီ riser မှာပြဿနာမရှိပေမဲ့ဟိုမှာ power ကျွေးခဲ့ရင် GPU power ကျွေးအဲ့လိုကျိုးမျိုးတွေကလည်းနည်းနည်းပျော်တတ်တယ်နည်းနည်းသေးလို့ကျိုးနည်းနည်းသေးလို့အဲ့တော့ဂျုံလုံးလေးကျွန်တော်ပြောလိုက်တာဒီလိုအပေါ်မှာပြီးတဲ့ကျိုးကိုပြောတာနော်ဒီလိုအပေါ်မှာဒီလိုကျိုးကြီးလေးမှအဆင်ပြေမယ်ဒီပေါ်ကနေကျိုးပါဝင်အများကြီးယူတယ်ဆိုတော့ဒီလိုနေရာတွေမှာကျိုးသေးလို့ရှင်ကျွန်တော်တို့ကကျိုးကလောင်တတ်ပါလောင်လို့ရှင်ဒီငုတ်တွေကပျော်ပြီးတော့ဒီအထိုင်တွေမှာပျော်လို့ရှင်ကျွန်တော် guarantee မရတော့ပါဘူးဒီ graphic card guarantee မရတော့ပါဘူးအဲ့ဒါလေးကျွန်တော်တတိထားပါဆိုတော့ဒီမှာ riser တပ်ပုံတန်လေးပြထားတယ်နော် graphic card အောက်မှာဒီက slot မှာလာစိုက်တယ်ဒီက data ကျိုးဒီက power ကျိုးစိုက်ပုံစံကြီးလေးနော် graphic card ရှိမယ်ဒီမှာ riser card slot နဲ့စိုက်တယ် data ကျိုးရှိမယ်ဒီမှာလည်းအောက်ခြေပိုင်းကိုပြထားတယ်နော်ဒီ riser card ရဲ့အခြေဒီက graphic card ရဲ့ slot ဒီမှာဒီနှာကြောင်းလေးကိုကြည့်ပြီးမြောင်းလေးနဲ့ဒီတင်းမှာဝင်ရပါမယ်နော်မြောင်းဝင်မယ်ဒီမှာလည်း lock လေးရှိ lock လေးကဒီလိုရှေ့နောက်သွားလို့ရတယ်အဲ့ဒါလေး lock လုပ်ထားလို့ရှိရင်ဒီက graphic card နဲ့ဒီ slot နဲ့မကျွတ်တော့ပါဘူးနော်ဟုတ်ပြီဒီမှာလည်းGTX 1080နော်ဒီမှာ graphic card ဒီအနေထားလေးနဲ့ကျွန်တော်တို့ကတက်လို့ရပါတယ်စပုံတန်းဒီအကြမ်းမြင်ဒါကတော့ motherboard မှာစိုက်မယ်ဒါကတော့ power supply ကလာတဲ့တချို့နဲ့ပေါင်းလိုက်မယ်ဒီ graphic card ဒီ slot လေးမှာဝင်အောင်စိုက်မယ်ဒါပါပဲအဲ့ဒါအရေးကြီးဆုံးပါပဲဆိုတော့အပြင်မှာဒီလိုစမ်းလို့ရတယ်စမ်းကျင်တယ်ဟိုဝါနာပိုင်းပေါ့နော် red မှာထိုင်ပြီးတော့မှ red မှာထိုင်ပြီးတော့မှစမ်းလဲဒါပိုကောင်းပါတယ်အခုဒီဟာကြီးကတော့ဒီနေ့တော့အန်ရများတာပေါ့နော်ဟိုအခါမတင် slot လေးပဲပြုတ်ထွက်သွားမလားဆိုတဲ့ဟာလေးရှိပါတယ်သူမှာသုံးတာ1000 watt ကိုသုံးတာ9လုံး10လုံးပေါ့နော်
1000 watt 8 လုံးနဲ့နောက် power supply ဒီဘက်ကပေးထားသေးလားမသိပါဘူးရှိတော့ရှိမှာဟောဒီက VGU သွားထားတယ်1000 watt နဲ့1000 watt တကယ်တော့မနိုင်ပါဘူးမသုံးသင့်ပါဘူးရှစ်ကတ်ဆိုနည်းနည်းတော့များတယ်နည်း power ကိုတော်တော်လေး short ပြီးသုံးရင်တော့ရတာပေါ့နော် power short လိုက်ရင်တော့ရကွက်တီလောက်တော့သွားမှာပေါ့ power မ short ရင်တော့ကွက်တီလောက်သွားတယ်အဲဒါဆိုဒီကောင်ကကြာရှည်မှာပြတ်နိုင်တာပေါ့နော်နည်းနည်းစိတ်ချအောင်1200လောက်သုံးတော့ပိုကောင်းပါရှစ်ကတ်ဆိုရင်နောက်အဓိကရေးကြည့်တဲ့အချက်ကအေးပေးတဲ့စနစ်ပါကျွန်တော် aircon ကတော့ဈေးကြီးပါတယ်ဘာလို့မီတာကလည်းများတယ်တော့24နိုင်ဖွင့်ထားမှာဆို aircon တွေကတော့များတယ်ဆိုဒီမှာပန်ငါလီနဲ့ပဲကျွန်တော်တို့အဆင်ပြေအောင်တုတ်နေပိုကောင်းပါတယ်ဒါတော့ကိုအေးတဲ့ဒီဇိုင်းကိုမျိုးရှိပါအေးတာဘယ်လိုလုပ်မလဲဆိုတဲ့ဒီဇိုင်းတွေမျိုးရှိပါတယ်aircon outdoor ရဲ့ပုံစံကိုယူမလားလေစုပ်ပြီးတော့ထုတ်မလားနော်ကျွန်တော်တို့အမျိုးလုပ်လို့ရပါတယ်ဒါကို idea နဲ့ကိုပါမယ်ဒီမှာတော့အားကြစရာတရေရောင်ထည့်ပေးထားတာဒီမှာ GPU mining လုပ်နေဒီမှာ motherboard တွေဒီတလွာကို3ခုရှိတယ် motherboard 3ခုဒီမှာဒီအနည်းဆုံး6ခုရှိမှထင်တယ်6ခုဆိုရင်6 3 18ခုလောက်တော့ပါလိမ့်မယ်ဒီမှာတလွာကို GPU 18ခုဆိုရင်1 2 3 4 5 6နော်18 6လေးဆိုမနည်းဘူးထွက်အောင်ဒီမှာဘယ်နှတန်းအောင်မနည်းဘူးပေါ့နော်အဲ့လိုဒီလုံနိုင်အောင်လုံနိုင်တော့ကောင်းတော့ရနော်အများကြီးဝင်တော့ဒီကတော့အေးပေးတဲ့စနစ်ကတော်တော်ကောင်းမှတော့ဖြစ်မှာဂျာစီဥအေးတဲ့နေရာဆိုတော့ဒါတော်တော်အဆင်ပြေပါတယ်ဒီအားနဲ့နူးအေးနေမှာအေးအောင်တိတ်လှုပ်စရာမလိုဘူးပေါ့နော်ခိုင်းရကျွန်တော်မာသာပေါ့နော်ဗီဒီယိုဖိုင်လေးတစ်ခုပြမယ်ဗီဒီယိုဖိုင်လေးကိုကြည့်ပြီးလို့ရှိရင်တော့နည်းနည်းပို့ပြီးတော့ idea ရပါအောင်နောက်တစ်ခါကျရင်တော့ကျွန်တော်အဲ့ဒီ software ဘိုင်းဘယ်လိုလုပ်လဲဆိုတာလေးပြပေးမယ်ဒီကတော့ဒါ hardware ဘိုင်းပေါ့နော် hardware ဘိုင်းလေးကိုဒီလောက်ဆိုတော့နားလည်မယ်ထင်ပါတယ် E+ နားမလည်လို့ရှိရင်လည်းကျွန်တော်တို့ဒီမြန်မာ crypto mining and trading အဲ့ဒီ group Facebook group ထဲမှာကျွန်တော်လာပြီးတော့မေးလို့ရပါတယ်เนาะကျွန်တော်အဲ့မှာလည်းတင်ထားပါမယ်အခုကတော့ဒီမှာ video file လေးတစ်ခုကိုကျွန်တော်ပြချင်ပါတယ်ဒီမှာတော့သူအာသာပုတ်လေးကိုယူထားတယ်ဒီက power supply တော့သူ1000 watt လေးကိုသုံးထားတာပြတယ်ဒါမာသာပုတ်ကိုစိုက်တာပြတယ်ဒါလည်းမှားစရာတော့အကြောင်းမရှိဘူးကွက်တီပဲဒါစတာကောင်းပါနော်စတာကောင်းဒီစတာဒီ hard drive တွေတော့စတာ drive တွေကို join လုပ်ရတယ် join ရမှာပေါ့အဲ့တော့နော် graphic card ကိုဘယ်လို join လဲဆိုတော့သူပြပြီးပြီ graphic card 6ကတ်စိုက်မယ်ပေါ့သူ design ရတာအဲ့တော့ဒါဟို riser ထုတ်လာပြီအဲ့ဒါတွေကဟိုခေါင်းအဖုံးလေးကိုဖွင့်လိုက်တာပေါ့နော်ဒီ slot လေးကိုသူကအသစ်ဝင်အဖုံးလေးပါတယ်အဖုံးလေးကိုဖြုတ်လိုက်မယ်ဆိုတော့ riser လေးကိုယူလာပြီးတော့ဒီလိုတက်လို့ရရဆိုတော့ပြပြီ
ဒီမှာကိုယ့်အလူမီနီယမ် frame လုပ်ပြီးတော့ဒီမှာအပေါက်လေးဖောက်ထားလို့ရတယ်ဒီ frame လေးနဲ့ဒီအမြင့်လေးနဲ့အရန်ရေးကြည့်ပါအဲ့ဟာအဓိကပါအဲ့ဒါမှန်မှစိုက်ရတာကွက်တိကြမှာ6 pin အဲ့တော့8 pin လားမသိဘူးခုနထိုးလိုက်8 pin ဒီထိုးလိုက်ပါဒီမှာဆိုလို့ရှိရင်တော့ဒါ data ကြိုးပေါ့နော် USB data ကြိုးတွေကတော့ power ကြိုးနောက်တစ်ဖက်ကိုတော့ motherboard မှာသူစိုက်ပြပါမယ် motherboard က slot မှာ motherboard slot မှာဒီမှာစိုက်လိုက်ပါတယ်အဲ့ဒါနဲ့နောက်ဒုတိယတက်ကဆိုစိုက်ပြပါတယ်ဒါဒီအဲ့တိုင်းပဲလုပ်ပါတယ်ဒါ riser ကိုသူ join ပြတာပေါ့ SATA အော် join ပြပြီးတော့နောက်ကျိုးတွေသက်သာအောင်ဆိုပြီးတော့ဒီ riser ကပါဝါသိမ့်မသုံးတဲ့အတွက်ကြောင့်ဒီမှာဒီလိုကူးလိုက်ပါတကြိုးတွေကိုနှစ်ခုကူးလိုက်ပါကျန်တဲ့ပါဝါကျိုးတွေကတော့ဒီပါဝါကျိုးအကြီးတွေကတော့ဒီအပေါ်ထက်ကိုစိုက်တာပိုကောင်းပါတယ်ပါဝါအပေါ်စိုက်တဲ့ခါကျတော့ဒီဟာတကြိုးကို graphic ကနှစ်ကပ်ပဲစိုက်တာကောင်းပါတယ်ဒီထက်များရင်တော့မကောင်းပါဘူးတကြိုးဒီကထွက်လာတဲ့တကြိုးကို graphic ကနှစ်ကပ်ပဲသုံးတယ်နော်အဲ့တော့ဟို6ကြိုးထွက်လာရင်တော့6ကြိုးထွက်လာတော့12ကပ်လောက်တော့ရမှာပေါ့နော်ဒီ3ကြိုးဆိုလို့ရှိရင်တော့6ကြိုးလောက်ရရဲဆိုတော့မစိုးဘူးပေါ့အဲ့လိုကြီးကျွန်တော်ကိုက power supply ဝင်လဲအဲ့လိုကြည့်လို့ရပါတယ်အဲ့ဒီမှာ motherboard အောက်မှာလေဒီမှာဖော်ပြားလေးခံတာအဲ့ဒါတခါလေးကြုံလို့ပြောနေတာဖော်ပြားလေးတော့တီးတီးလေးပဲခံပေါ့နော်ဒါ power short မဖြစ်အောင်လို့ဒီ motherboard နဲ့ဒီအလူမီနီယမ်နဲ့ short မဖြစ်အောင်ချို့ကြတော့အပြည့်ဖော်ပြားကိုထည့်လိုက်အဲ့တော့အပြည့်ထည့်လိုက်တော့ဒီအောက်ကဘာပြောဒီ circuit အောက်ကပူလာလို့ရှိရင်ထွက်เสียနေရာမရှိတော့ဒီ port ဆိုတာ insulation ဖြစ်တယ်အပူတွေကိုတားထားတဲ့အတွက်ကြောင့်ထွက်เสียမရှိတော့ဆိုတော့အပြည့်မထည့်နဲ့တော့နော်ဒီလေုံလေထွက်ကောင်းအောင်တခါတည်းဒီကွက်ဒီမှာ short ဖြစ်မဲ့နေရာလောက်လေးပဲကွက်ပြီးတော့လုပ်ထားတာကောင်းပါတယ်နော်ဒါ motherboard အထိုင်ပြီးတော့ဒီတော့တက်ရဲ့လေးတွေပတ်လိုက်တာပေါ့နော်သူကတော့6ကက်လုံးမှဒီဇိုင်းပေါ့တချို့လည်း12ကက်လုံးတဲ့ဒီဇိုင်းတော့ဘာလို့ကျွန်တော်တို့လုပ်ကြပါတယ်ဒီမှာတော့ကျိုးလေးနဲ့ power button လေးကိုကျိုးလေးနဲ့ပဲထားလိုက်တော့ကျွန်တော်တို့power button နှိပ်လိုက်တာနဲ့ပြီးသွားပြီနော်အဲဆိုရင်ကျွန်တော်တို့ပြီးပါပြီသိစရာအပိုင်းဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဟို power ဘယ်လောက်သုံးမလဲ graphic ကဘယ်လိုယူရေးမလဲဆိုတာလေးဒါတစ်ခုပါလာပါတယ် graphic ကဘယ်လိုယူရေးမလဲဆိုတာဒီ website လေးကိုကျွန်တော်သဘောကျပါတယ် whattomine.com မှာသဘောကျတယ်ဆိုတော့ whattomine ကိုရိုက်လိုက်လို့ရှိရင် whattomine ကိုရိုက်လိုက်လို့ရှိရင်ဒီလို graphic ကိုရွေးဖို့သူကပါလာတယ်ဒီမှာအစုံပါတယ်ဒီမှာ access miner တွေရှိတယ်နော် GPU ရှိတယ် GPU 2ရင်ဒီမှာပေါ့ access miner 2ရင်ဒီဘက်သွားကြည့်ပေါ့နော်အဲ့တော့ဒီထဲမှာသူကဒီဟာလေးကမှိန်နေဒီတစ်ခုလေးပဲလင်းနေနော်အဲ့တော့မှိန်နေဆိုကိုကလင်းတဲ့ဟာလေးမှိန်တဲ့ဟာလေးကိုတွက်ကြည့်ရင်တွက်ကြည့်လို့ရတယ်ဥမာ1060ကျွန်တော်တို့ကဥမာပေါ့6ကတ်ပေါ့ tab4 ဆိုရင်တော်တော်များtab4 6ကတ်လို့တွက်ကြတာပေါ့အဲ့ဆိုရင်အဲ့ဒါယူပြီးတော့ရှိရင်power ဘလောက်စားလဲပေါ့ကျွန်တော်ဟိုပါပေါ့ power ဘလောက်စားမို့ပတ်စံဟို1 watt ကိုပေါ့နော်1 kilowatt ပေါ့ပြောရင်1 unit ကိုပေါ့1 unit ကိုကျွန်တော်က 0.1 ဒေါ်လာသူကရေးထားတယ်အဲ့ဒါသူတို့ရှိမှာကျွန်တော်မြန်မာငွေ130ပတ်ဝန်းကျင်လောက်ရှိတယ်ပေါ့နော်ကျွန်တော်အကြမ်းမြင့်ဒီလောက်ဆိုကျွန်တော်မပြင်တော့ပါဘူးကျွန်တော်ဒီမှာဒီတက်တာတာပေါ့နော်50 85 100လောက်ပဲရှိတော့ကျွန်တော်ကပို့ပြီးတော့ဟိုတက်တာတာပေါ့မိကတက်တာသူတို့မှာတော့130လောက်ဆိုအကြမ်းမြင့်တွက်တာဒီမှာ short လို့လည်းရတယ်ကိုယ်နဲ့ကိုက်ညီအောင် calculator တွက်ပြီးတော့ကောက်ထည့်လိုက်လည်းရတယ်ပေါ့နော်ဒီမှာတွက်တာ24နိုင်နဲ့ကျွန်တော်တို့တွက်တာပေါ့tab4 အနေနဲ့ပဲတွက်တယ်ဒီမှာတပိတ် profile တွေနဲ့လည်းတွက်လို့ရတယ်အမြတ်အနေနဲ့ပဲကျွန်တော်တို့ကအမြတ်ဘယ်ဟာပုံမြတ်လဲပေါ့ profitable နဲ့ပဲကျွန်တော်စဉ်းစားပြီးတွက်တယ်အဲ့တော့ calculate သူနှိပ်လိုက်တာနဲ့ကျွန်တော်တို့ကရပြီပေါ့နော် calculate နဲ့လည်းအောက်မှာဖြေထွက်လာ
ဆိုတော့ဒီမှာ6ကတ်နဲ့ဆိုလို့ရှိရင်အခုလောလောဆယ်မှာလက်ရှိအချိန်နဲ့များတော့ပြောင်းလဲနေဘယ်ကကပိုကောင်းလဲဆိုတာတွေကသူအချိန်နဲ့များပြောင်းလဲနေတော့လက်ရှိဒီ coin လေးပေါ့နော်ဒီ coin လေးကိုတူးလို့ရှိရင်တော့ guide တယ်ပေါ့ဒီ coin လေးက coin အသစ်လေးအခုမှထွက်လာတဲ့ coin လေးပေါ့အခုမှအပေါ်ကိုတက်လာတဲ့ coin အစားတော့အောက်မှာပဲရှိပါလိမ့်မယ်အခုမှအပေါ်တက်လာတဲ့ coin လေးပေါ့ဒါလေးဆိုအခုဒီမှာ17ကျပ်ပေါ့တစ်ရက်ကို13.16ရတယ်ဒါပေမဲ့မီတာစားတဲ့ဟာကိုပြန်နှုတ်လိုက်ရင်17.8ခွန်ရတယ်ဆိုပြီးတော့ပြပြီး BTC နေလဲဆိုရင်3.323ရပြီးတော့သူနှုတ်လိုက်မီတာကနှုတ်လိုက်3.112မြတ်တယ်ပေါ့တစ်ရက်ကိုအဲ့လောက်ရတယ်ပေါ့တစ်ရက်ရတဲ့ပမာဏကိုဒုတိယလိုက်တာဟာ crypto night တူလို့ရှိရင်ဒါ night hash ကနေတူလို့ရှိရင်ဒီလောက်ရတယ်ပေါ့နော်နောက် crypto night ရဲ့ neo script ကိုတူလို့ရှိရင် 9.92 ရမယ်ပေါ့equal hash သုံးရင်ဒီလောက်ရမယ်အဲ့မျိုးလေးပေါ့နော်ဒါကအစိမ်းကတ်ပေါ့နော်အစိမ်းကတ်ကိုတွက်တဲ့ခါကျရင်ဒီရတဲ့ဟာဒီမှာအစိမ်းကတ်ကိုထားရမယ်သူ့ရဲ့စိမ်းကတ်ကိုထားရမယ်သူ့ရဲ့ overclock တွေပေါ့ overclock setting လေးဒီမှာပြပြီးဒီမှာထောက်ကြည့်လိုက်နော်ဒါအစိမ်းကတ်မှာနော်အစိမ်းကတ်ကိုသေချာမှတ်ထားမယ်နော်အစိမ်းကတ်ကိုကျွန်တော်ခဏပိတ်လိုက်မယ်အနီကတ်နော်990လေးကိုကျွန်တော်သုံးပြမယ်996ကတ်ဆိုရင်996ကတ်ပေါ့ဒါ online ဆိုရင်အနီပေါ်လာပြီသူ့မှာလည်း setting ပါတယ် overclock တွေ modify လုပ်လို့ရှိရင်လောက်ရမယ့် setting ပါတယ်အဲ့ setting လေးတိုင်းကြည့်ပြီးတော့ modify လုပ်ပြီးတော့သူလို့ရှိရင်ပို့ပြီးတော့ hash rate တွေတက်တာပေါ့နော်ကျွန်တော် hash rate နဲ့တိုင်းနေ profitable နဲ့တိုင်းနေပေါ့calculate လုပ်ကြည့်လိုက်မယ်နော်ဒီ setting မပြောင်းဘူးအဲ့မှာထွက်လာတဲ့ချက် data တွေကြည့်လိုက်ရင်ဒီကောင်လဲcrypto night ကအခုအပေါ်တက်သွားတယ်ခုန coin လေးတစ်ခုကတော့မရှိတော့ဘူးဆိုတော့သဘောက AMD နဲ့တူလို့ရှိရင်တချို့ဒီ algorithm တွေကပတ်စံပို့ရတယ်တချို့ဟာကျတော့ Nvidia နဲ့တူရင်ပတ်စံပို့ရတယ်အဲ့တော့နှစ်ခုကမတူအဲ့တော့ကိုဘယ်ကကင်မလဲကင်တဲ့ကပ်ပုံမူတည်ပြီးတော့သူကပတ်စံရတာကွာတာပေါ့တကယ်တမ်းတော့ဒီ Ethereum နာမည်ကြီးတဲ့အချိန်မှာတော့ဆိုလို့ရှိရင်ဒီအနီကတ်တွေကနော် EMD ကတ်တွေကသူတူးလို့ရှိရင်အမြတ်အများကြီးရ17.1ခွန်အောင်ရဆိုတော့အခုကတော့ခဏသူ7ခွန်ခဏရပြတယ်ဒီအချိန်မှာသူရတယ်ပေါ့တကယ်တမ်းဒီ7ခွန်ကတခါဟိုတိတ်မရတာများဒီဟိမှာသူပေးတာနည်းနည်းကောင်းနေတဲ့အတွက်ကြောင့်သူကဟိုးပေါ်ထိတ်ဆုံးပြန်ရောက်နေတာပေါ့နော်အဲကြောင့်တစ်ချိန်နဲ့များတော့ပြောင်းတယ်အခါကျကျွန်တော် mining လုပ်တဲ့ခါကျရင်လေကျွန်တော်ပြောင်းတူးနေရဟိုကပြောင်းတူးလိုက်ဒီကပြောင်းတူးလိုက်ပေါ့နော်ဆိုတော့mining လုပ်တဲ့ခါမှာဒီ graphic card ကိုရွေးတဲ့ခါမှာတော့ဟိုအနည်းဆုံးကျွန်တော်တို့ပြောချင်တာတော့ 4get ရှိတဲ့ဟာလေးကိုဝယ်သင့်တာပေါ့ 4get ဘာလို့ 4get ဝယ်သင့်လဲဆို Ethereum ကသူရဲ့ memory ကအနည်းဆုံး 2.4 လောက်ရှိ2.4get ရှိမှသူက Ethereum ကိုတူးလို့ရတယ် Ethereum ဆိုဒီကောင်ပေါ့နော် Ethereum coin ကိုကျွန်တော်တူးဖို့တော့ကအနည်းဆုံး2.4 get လောက်ရှိမှတူးလို့ရတယ်အဲ့ဒီခါကျတော့တဖြည်းဖြည်းသူက file size ကသူက memory size ကကြီးလာမှာအဲ့တော့ 3 get ကတော့အခုရသေးတယ်1060 3 get တွေပါသုံးလို့ရသေးတယ်ဒါပေမဲ့ဟို3 get ကပြည့်သွားလို့ရှိရင်ဒီ Ethereum နဲ့နောက်ကျတူးလို့မရတော့1060 3 get နဲ့တူးလို့မရတော့အဲ့ခါကျရင်ဟိုကျွန်တော်တို့ဒီ cut တွေတပင်းဟာတွေပြောင်းတူးနေရင်ပတ်စံအရာနည်းမှာဆိုတော့အဲ့3 get ကတက်တန်းအပြင်နည်းလာပြီပေါ့နော်သူကတော့အခုတော့တူးလို့ရတယ်မဲ့တက်တန်းအပြင်နည်းလာခုနောက်ပိုင်းကိုဝယ်မယ်ဆိုလို့ရှိရင်တော့ 4get ကိုဦးစားပေးပြီးတော့စဉ်းစား Nvidia ဖြစ်ဖြစ် AMD ပဲဖြစ်ဖြစ်ဆိုဝယ်မယ်ဆိုလို့ရှိရင်တော့အဲ့လိုပေါ့ကိုက 4get အနည်းဆုံးရှိတဲ့ဟာကိုဝယ်ပြီးတော့တူးရမှာပေါ့နော်တူးတင်တာပေါ့အဲ့မှာဒီအဟာလေးကိုတွတ်ပြီးတော့တူးကြည့်တခါကျရင်ဥမာဒီမှာဆိုလို့ရှိရင်ဒီတူတာဆိုရင်ဒီ470 570 580ဆိုလို့ရှိရင်တိတ်မကွာဘူး hash rate တွေကတူပဲအဲ့ပတ်စံရတာချင်းတူပဲအဲ့တော့ကတ်တန်ဖိုးကကြောင့်နည်းနည်းလေးဒီကွာတယ်ကိုကတ်တန်ဖိုးနည်းလဲနည်းရမယ် hash rate ကလည်းကောင်းရမယ်ဟာမျိုးတွေကိုကရွေးဖို့လိုတာပေါ့နော်ဒါ AMD ကင်လို့ရှင်တော့ဟို overclock လုံးမဟုတ်သူကပတ်စံများရမှာအစိမ်းကဆိုလို့ရှိရင်တော့ကျွန်တော်1060နဲ့ဆိုလို့ရှိရင်
1060နဲ့570နဲ့ဆိုတိတ်ရတာချင်းတိတ်မကွာဘူးတချို့နေရာတွေမှာဆိုတော့70နဲ့80ကတိတ်မကွာဘူး70နဲ့80တိတ်မကွာဘူးဒါပေမဲ့ဒီကောင်က power အရင်စားတယ်1070 power စားတယ်ဆိုတော့1080 Ti ကတော့အရင်ဈေးကြီးတဲ့ခါကျသူ့ရဲ့ profit ပြန်ပြီးတော့ ROI ပြန်ကိုက်ဖို့ကအချိန်ကြာစောင့်ရလိမ့်မယ်ဆိုတော့တိတ်မကိုက်ချင်ဘူးသူ့ဆိုလို့ရှိရင်တော့ graphic ကရင်းနှီးကြီးတဲ့ခါကျတော့တိတ်မကိုက်ချင်ဘူးဒီမှာတော့40ပြထားတယ်ဟုတ်လားမဟုတ်လားတော့မသိဘူးဆိုတော့တကယ်တူးတဲ့လူကြတော့ခိုင်းကြရင်အဲ့လောက်မရဘူးဆိုអော်ကြတာရှိဒါတော့အချမ်းမြင်းပေါ့နော်အချမ်းမြင်းဟောဖြစ်တယ်ဆိုတော့အခုလောလောဆယ်တော့5080နဲ့40ရမယ်ဆိုတော့ရချင်ရနေလိမ့်မယ်အခုချိန်မှာဘာလို့ဆိုတော့ဒီ difficulty ကလည်းနည်းနေမယ်ဆိုတာမျိုးတွေ reward ကများများပေးနေမယ်ဆိုလို့ရှိရင်ဒါသူတို့ကပတ်စံများများရမယ်သဘောတော့ရှိအောင်တခါနဲ့ခါပြောင်းနေတော့အသေးတော့မရှိကိုယ့်အကူဟိုပါပေါ့စဉ်းစားပြီးတော့ကိုကိုက်မဲ့ဟာအမြန်အရင်ကြီးမဲ့ဟာဘယ်လိုဝယ်ပေါ့ကျွန်တော်မေးတော့ကျွန်တော် recommend လုပ်လို့ရှိရင်တော့အနီထဲမှာဆို470 570 850 သုံးပြီးတော့ဒီထဲမှာဆိုရင်1060လေးကိုကျွန်တော်အားတန်တယ်ပေါ့အားလေးတူလို့ရှိရင်အရင်အမြန်ကြီးတယ်လို့ကျွန်တော်တော့အဲ့လိုမြင်တယ်ပေါ့နော် okay ဒီလောက်ပါပဲဒါရွေးတာလေးတွေကနော်အားရရှိမှကျတော့တကတ်ချင်းကျတော့တိတ်ရွေးလို့ဆောလို့တွက်လို့တိတ်မကောင်းနိုင်ရရှိမှလည်းတွက်လို့ရတယ်နော်အဲ့မှာဒါအောက်မှာပါပေါ့တွက်လို့ရတယ်ဒီမှာသူချိလို့ရတယ်ပေါ့နော်အဲ့မှာဘယ်ကဘယ်လိုပါလဲမှာဘလောက် algorithm ကဘယ် algorithm ဘလောက် hash rate နေပေါ့ algorithm သူရင်ဘယ်ဘလောက် hash rate ရမယ်ဆိုတာဒီမှာပြတာဒီမှာလည်း hash rate ပြရတယ်နော်ဥမာဒီ what to mine မှာလည်းပြတယ်ဥမာ5060ဆိုလို့ရှိရင်ဒီမှာ Ethereum တူလို့ရှိရင်169 hash rate ရမယ်ပေါ့ဒီမှာ crypto နဲ့တူရင်4200ရမယ်ပေါ့ဒါမျိုးပြတယ်နော်အဲ့ဒါမျိုးလည်းတွက်လို့ရတယ်ဒီမှာ1060ဆိုရင်2580ရမယ်1300ရမယ်ဒါမျိုးတွေပေါ့80 Ti ဆိုရင်4980ရမယ်ဆို4980ဒီမှာ130ဆိုတော့ဒီကောင်နဲ့တိတ်မကွာတယ်လို့ဖြစ်နေအဲကြောင့်အဲ့မဲ့ဟိုခုနဒီမှာဘောက်တအားများသွားလဲဆိုတော့ तू ကဒီအစိမ့်ကတ်တာတဲ့ဟာအစိမ့်ကတ်တာတဲ့ဟို algorithm က तू ဖြစ်သွားတယ်ကြောင့် algorithm မှာမူတည်ပြီးတော့ तू ကအရန်ကိုထောင်တက်သွားဒီမှာကျတော့မရဘူး client မမီဘူးဒီကောင်ကျတော့အနီကတ်မှာကျတော့ဒီကတ်ကိုမတူဒီ coin ကိုမတူပေါ့ mono coin ကိုမတူအစိမ့်ကတ်ရှိရတူတယ် mono coin ကိုတူလို့မများရမှာပေါ့ဒီမှာအနီကတ်နဲ့ဆို mono coin တူလို့မရဘူး mono coin ဟိုအောက်ရောက်သွားလိမ့်မယ်ထင်တယ်ဟိုအောက်ကိုရောက်သွားတယ်နှစ်ချက်ကြော်လေးပဲရတယ်နှစ်ချက်ကြော်လေးပဲရတယ်အနီကတ်နဲ့တူလို့ရှိရင်ဒီ algorithm သွားတူလို့ရှိရင်အနီကတ်နဲ့တူရင်ဒီလောက်လေးပဲရ3.8မကိုက်ဘူး33ရာခိုင်နှုန်းပဲရှိတယ်မကိုက်အဲ့လိုမျိုးတွေရွေးရမှာပေါ့ဒီအနီကတ်ကတော့ဒီ Ethereum အုပ်စု ETHပေါ့ EC20 အဲ့ algorithm ကကောင်းတယ်သူတို့အရင်အားတန်အဲ့တော့အခု5.0ကင်ထားတဲ့လူတွေဆိုလို့ရှိရင်ဒီဟာပြောင်းပြီးတော့တူးနေရင်တော့ကောင်း5.0 Ti ကင်ထားတဲ့လူတွေဆိုရင်သူဒီ algorithm မှာသူပတ်စံအများကြီးရတယ်4082ပါတီတိုင်းဖြစ်နေပြောစရာကြီးနော် okay အဲဆိုရင်ဒီလောက်ဆိုရင်လည်းဒီ algorithm အကြောင်းတွေပါလေနည်းနည်းပါတော့နားလည်လောက်မှာ algorithm ဆိုရင်ဒီမှာဆိုရင် new script ဆိုတာသူ algorithm နဲ့ဒီ coin algorithm တူပေမဲ့ coin နာမည်မတူဒါမျိုးတွေပေါ့နော် equal hash တူပေမဲ့လည်း BTC ကလည်း bitcoin ကိုကလည်း equal hash ပဲ sun cash က equal hash ပဲတူပဲလောက်ပါပဲနော်
Okay ဟုတ်ပါပြီเนาะကျွန်တော်ဒီနေ့ဒီနေရာမှာဒီလောက်နဲ့ပဲကျွန်တော်ဒီကုန်းချုပ်ပါမယ်เนาะကျွန်တော်ရဲ့ဒီ GPU mining ပေါ့ GPU mining hardware installation ကိုလာပြီးတော့အချိန်ပေးပြီးတော့ကြည့်ပြီးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်နောက်ပတ်မှာမလဲကျွန်တော်က software တွေကိုဘယ်လို install လုပ်ရမလဲ Windows တော့ကျွန်တော်မတင်ပြတော့ Windows တင်ပြီးသားကိုဘယ်လိုမျိုးsoftware လေးတွေကို minor software တွေဘယ်လို run မလဲ claim ဘယ်လို run မလဲနော် night hash တွေဘယ်လို run မလဲကိုယ့်ရဲ့ wallet ထဲကိုငွေတွေကိုဝင်အောင်ဘယ်လိုစစ်ကမလဲငွေရိုးစိမ့်မှုရအောင်ဘယ်လိုကြည့်ရမလဲနောက်သူတို့ရဲ့ဘယ်အချိန်မှာဘယ်လိုမျိုးတူးရင်ကောင်းလဲဆိုတော့တချို့ကျွန်တော်သိတဲ့လောက်လေးတွေပေါ့နော်အဲ့ဒါလေးကိုကျွန်တော်သိတဲ့လောက်လေးတွေကိုအားလုံး share ပေးပါမယ်နော်အခုလိုလာပြီးကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နော်ကျွန်တော်တို့ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ machine နာလေး hardware installation နဲ့ပတ်သက်ပြီး machine နာလေးတွေရှိလို့ရှိရင်လည်းဒီ Facebook group ထဲမှာเนาะကျွန်တော်မြန်မာ cryptocurrency mining and trading group ထဲမှာလာပြီးတော့မေးမြန်းနိုင်ပါတယ်အားလုံးအထူးကျေးဇူးတင်ပါတယ်